ကျွန်တော်အသက်တစ်ခုရပ်လာတဲ့အခါမှာလိန်ငါထောင်မှုပိုင်းမှာအားနဲ့လာတဲ့အပြင်ပေါ်မှာတော်တော်စောတာတုတ်လို့မြင်တာတွေကိုကျွန်တော်အနေနဲ့ခံစားလာရတယ်။ကျွန်တော်ဒီလိုတွေဖြစ်လာတော့ကိုယ်ကိုချင်းမှုလည်းမရှိတော့ဘူး။ကျွန်တော်ရဲ့အိမ်တော်ရဲ့အပြင်အခြားဖက်ဖက်မှာလည်းအဆင်မပြေနေတော့ကျွန်တော်ကြုံတွေ့လာရတယ်။ဒါတွေကိုဖြေရှင်းဖို့အတွက်ကျွန်တော်နေရာတော်တော်များများမှာဆွေးနွေးပြခဲ့တယ
ကျွန်တော်ပရိုဂရမ်ကိုကျွေးနေကြည့်တဲ့အခါမှာတော့ကျွန်တော်ခက်ခဲတွေကိုဖြေရှင်းပြီးတဲ့အပြင်မှာစရွယ်စားပွားပြောင်းလဲစီရဲဆိုတာကြောင့်ကျွန်တော်တို့တော်တော်လေးကိုအဆင်ပြေခဲ့တယ်ဈေးနှုန်းကတော့တခြားနေရာတွေမှာ3,000-3,000လောက်ပဲရှိတယ်ဒီမှာတော့ဈေးကအဆမတန်များလုံးနေတယ်အဲဒါပေမဲ့ကျွန်တော်လဲကိုယ့်ခန္ဓာကိုယ်မှာထိုးမှဖြစ်တဲ့အတွက်ကြတော့စိတ်ချယုံကြည်ရတယ်မှာပဲလုပ်ချင်တယ်အဲ့တော့အမီရောမှာတေချာလေးဆွနေပြီးတော့လုပ်ဖို့ဆုံးဖြတ်လိုက်တယ်ဘရဒတ်ကတော့လုံးဝကောင်းတယ်အဲသူတို့မှပေးတဲ့ဈေးတော်မှာ3,000လောက်ရှိတယ်ဗျာ။တခြားနေအိမ်မှာ2,000လောက်နဲ့ဒီထွေးမှန်ကိုဘယ်လိုလုပ်နေလဲတော့ကျွန်တော်လည်းမပြတ်ပြတ်တတ်တော့ဗျာ။ကျွန်တော်အနေနဲ့ရွေးချယ်မှုမှန်တယ်လို့ပဲပြောရမှာပဲဗျာ။ပေးရတဲ့ဈေးနဲ့ရက်လက်ကလောဝတန်တယ်လို့ပြောလို့ရတယ်။ဝန်ထမ်းတွေရဲ့ service ကလည်းအတော်တော်လေးကိုစိတ်တိုင်းကြတယ်။အပြည့်ရသုံးပေးရတဲ့ brand ကလည်းနာမည်ကြီးဝါဝဲ brand ကိုသုံးပေးရတဲ့အပြင်မှာအထူးမှန်ပေးတာလည်းအမျိုးသားကျမ်းမှကျွမ်းကျင်အထူးကိုဆရာဝန်ကိုလည်းအထူးမှန်ပေးတာဖြစ်တာကြောင့်ကျွန်တော်စိတ်ချလက်ချနဲ့ထူးမှတ်ခံဖြစ်ခဲ့တယ်အခုဆိုရင်ကျွန်တော်ရလက်ပေါ်လဲခဏပါတာလောက်အထီကိုစိတ်တိုင်းကြလို့ဘူစတာအနေနဲ့ထပ်ထုတ်ဖို့စီစဉ်လည်းရှိတယ်အခုလိုမျိုးတေချလေးတာဝန်ဆောင်ရပေးတဲ့အမီရောနဲ့ဆရာဝန်ကိုတကယ်ကျေးဇူးတင်ပါတယ်ဗျာကျွန်တော်အနေနဲ့အမျိုးသားကျန်းမာရေးဆိုင်ရာပြဿနာတွေကြုံတွေ့နေရတဲ့သူတွေအတွက်ဆိုရင်တော့တေချနားလဲတော့ကျွန်တော်တို့ဒီမှာဆွေးနွေးပါတိုင်းမှာနောက်စိတ်ချယုံကြည်ရတဲ့နေရာတွေမှာပဲလောက်ဆောင်ပါလို့ကျွန်တော်အနေနဲ့အကြံပြုချင်ပါတယ်ကျွန်တော်လည်းအမီရာမှာလောက်လာတာရလက်ကောင်းနေရတာဖြစ်တဲ့အတွက်ကြောင့်အမျိုးသားကျန်းမာရေးနဲ့ပတ်သက်ပြီးအမီရာမှာလာရောက်ဆွေးနွေးကြည့်ဖို့ highly recommend လုပ်ပါတယ်ခင်ဗျာ